အားလုံးပဲမင်္ဂလာပါခင်ဗျာကပ်မြန်မာ channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ lesson 3အနေနဲ့ကျွန်တော်တို့ quarantine ဆွဲနည်းတွေ wall ဆွဲနည်းတွေပြီးတော့ဒီ slab ဆွဲနည်းတွေကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အခုဒီမှာမြင်နေရတဲ့ဒီ grid system တွေကတော့ကျွန်တော် lesson 2မှာပြောပြတဲ့အတိုင်းဒီနမူနာပုံလေးနဲ့ကျွန်တော် grid system ကိုဆွဲထားတာဖြစ်ပါတယ်အဲ့ပေါ်မှာဆိုရင်ကျွန်တော်တို့က quarantine ဆွဲပါမယ်အရင်ဆုံးကျွန်တော်တို့ကဒီကိုရောက်နေတဲ့နေရာကိုကျွန်တော်တို့တည်ဖို့လိုပါတယ်အခုကျွန်တော်တို့ဒီ grid system ကိုကျွန်တော်တို့ကဒီမှာ ground floor မှာဆွဲထားခဲ့တာဖြစ်ပါတယ်အဲ့ဒါဥမာကျွန်တော်တို့ကဒီမှာ ဒီ ground floor ကနေပြီးတော့ level 1 ထိကကျွန်တော်တို့ကခုံလုံးအမြင့်ရှိမှာပေါ့အဲ့ကြောင့်မို့ကျွန်တော်တို့ကဒီ quarantine ကိုကျွန်တော်တို့က level 1 ကနေ level 2 ထိဆွဲနေတာဖြစ်ပါတယ်အဲ့ကြောင့်မို့ကျွန်တော်တို့ကဒီ layer ကိုကျွန်တော်တို့က level 1 layer ကိုယူလိုက်ပါမယ်အဲ့ level 1 layer ကိုယူရတဲ့အခါမှာကျွန်တော်တို့ Sona ground floor မှာဆွဲထားခဲ့တဲ့ grid system ပေါ်မလာခဲ့ပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကgrid system ကိုကျွန်တော်တို့က ground floor မှာပဲထားတာဖြစ်တဲ့အတွက်ဖြစ်ပါတယ်။အဲအားကြောင့်ကျွန်တော်တို့ကဒီ level 1 ကို Sona grid system ကိုမြင်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကျွန်တော်တို့ချထားတဲ့ grid system ချထားတဲ့ ground floor ကို select မယ် select ပြီးလိုက်မယ် select ပြီးပြီးရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့သူ့ကို right click ထောက်လိုက်မယ် right click ထောက်လိုက်ပြီးရင်သူ့ကိုကျွန်တော်တို့က show as street reference ဆိုပြီးကျွန်တော် reference အနေနဲ့သူ line လေးပေါ်စီချင်ပါတယ်တဲ့အဲ့မှာကျွန်တော်ထောက်လိုက်လို့ရှိရင်level 1 ထောက်လိုက်လို့ရှိရင်သူက reference line အနေနဲ့လာပြီးတော့ပေါ်ပါပြီအဲကြောင့်မလို့ကျွန်တော်တို့ကအရင်ဆုံးကျွန်တော်တို့ကဘာလုပ်မလဲဆိုရင် quarantine ဆွဲပါမယ်quarantine ကို select ပေးလိုက်မယ်quarantine ကို double click ပေးလိုက်မယ် double click ပေးလိုက်လို့ရှိရင်ကျွန်တော်တို့က column size ပေါ့နော်အဲဒီ quarantine ရဲ့အရွယ်အစားကျွန်တော်ကတော့ဒါနမူနာပြဖြစ်တဲ့အတွက်ကျွန်တော်ကတပေပတ်လေ column ကိုရွေးလိုက်ပါမယ်အဲ့ဒါဆိုရင်ဒါတပေပတ်လေဖြစ်သွားပြီပြီးတော့ကျွန်တော်တို့ဒီမှာအဓိက quarantine ရဲ့အမြင့်ပေါ့ကျွန်တော်တို့အော်ရဆိုရင်ကျွန်တော်တို့ home story အနေနဲ့ကျွန်တော်တို့ကဘယ်ကနေသွားမှာလဲဥပမာအဲ့ဆိုရင်ကျွန်တော်တို့ level 1 ကနေ level 1 ကနေပဲထိသွားမယ်ဆိုဒီမှာ top link ကကျွန်တော်တို့က level 2 ထိသွားပါမယ်အဲ့တော့မှကျွန်တော်တို့ကဒီမှာlevel 2 ကနေပြီးအောက်ကိုဒါပြန်နှိပ်တာပေါ့နော်ဒီ man နဲ့ပြနေအဲ့ဒါကို0ပြလိုက်လို့ရှိရင်ကျွန်တော်တို့ကသူရဲ့ height ရပါပြီအဲ့ဒါပြီးကျွန်တော်တို့ဒီမှာ segment အနေနဲ့ကြတော့ကျွန်တော်တို့ကသူ့ကိုကျွန်တော်တို့ကြိုက်တယ်ပေါ့နော်ဒီဥမာ quarantine square ထားမှလား circle ထားမှလားပေါ့နော်ကိုယ်သူကကြိုက်တာထားလို့ရပါတယ်အဲ့ဒါမှကျွန်တော်တို့ကဒီမှာသူ့ဘာရေးလို့ရမလဲဆိုတော့ဒါကျွန်တော်တို့ကြိုက်တဲ့ဒီ column မျိုးစားပေါ့နော်ဒီ material မျိုးစားတွေဥမာသူ့ကို stone နဲ့ထားမှဒါမှမဟုတ် brick system နဲ့ထားမှလားပေါ့နော်ဒါ brick fit နဲ့ပေါ့ brick fit နဲ့ပေါ့ဟုတ်ပြီအဲ့တော့မှကျွန်တော်တို့မဟုတ်ယူပဲသူ့ရဲ့ကျွန်တော်နဲ့ပဲထားမယ်ကျွန်တော်နဲ့ထားပြီးမှသူ့ကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့color တွေသတ်မှတ်မယ်ပြီးတော့ဒီ material ပေါ့နော် material တို့ color တို့သတ်မှတ်ပါမယ်အဲ့ဒါကိုကျွန်တော်တို့ကဒီမှာသူ့ရဲ့ဒါ overwide surface ဆိုတာဒါအပေါ်မျက်နှာပြင်မှာဆိုရင်ကျွန်တော်တို့ဘာအောင်ထားမှလဲဥပမာကျွန်တော်ဒီ brick fit ထားပါတော့အဲ့ဆိုရင်ကျွန်တော်တို့ကဒီပလက်အနာကိုရောကျွန်တော်တို့ကbrick red နဲ့သွားလိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ဒီမှာ quarantine လေးကျွန်တော်တို့ကျင်တော့ဆက်ရပြီကျွန်တော်ကတော့concrete quarantine နဲ့ပဲကျွန်တော်ကသွားပါမယ်အဲကြောင့်မလို့ကျွန်တော်ကconcrete ကိုရေးလိုက်ပါပြီအောက်မှာကျွန်တော်တို့ဒီမှာ color ရေးမယ်ဆိုရင် color ရေးလို့ရပါတယ်အဲဒါကိုမှကျွန်တော်တို့က brown เนาะဒီမှာ concrete full နဲ့သွားမယ်ဆိုရင် concrete ပြီးတော့ကျွန်တော်ကတော့ concrete ကိုရေးလိုက်ပါပြီဒီလိုလေconcrete တိုင်းနဲ့ကျွန်တော်တွားလိုက်ပါမယ်အပြင်ကျွန်တော်တို့ခီးလိုက်လို့ရပါပြီအဲဆိုရင်ကျွန်တော်တို့က quarantine ကြီးပြန်မှာချမှာတယ်ဒါဟိုနေကဆွဲကြတဲ့ပုံစံတိုင်းဆိုဒီမှာခုချမယ်အဲ့ဒီမှာချမယ်ဟိုဒီဘက် save မှာချမယ်ဟိုဒီဘက် save မှာချမယ် save ချမယ် save မှာချမယ်ကျွန်တော်တို့ဒါကိုချတဲ့နေရာလေးကိုဒါ click တစ်ချက်ပေးလိုက်အောင်ပါမယ်7.5 မှာချမယ်7.5 မှာချမယ်ကျွန်တော်တို့မှာ save နေရာချမယ်ချမယ်ဒါဆိုရင်ကျွန်တော်တို့ဒါ quarantine လေးပြီးတော့ပါပြီအဲဆိုရင်ကျွန်တော်တို့ဒီကိုချထားခဲ့တဲ့ဒါ quarantine လေးကိုကျွန်တော် 3D view နဲ့တစ်ချက်ကြည့်ကြည့်အောင်
ဒီမှာဆိုရင်ကျွန်တော်တို့ချထားခဲ့တဲ့ column time ရဲ့အမြင်ဟာဒါ10ပြီရှိပါတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ level 1ကိုပြန်သွားရအောင်အဲ့ဆိုရင်ကျွန်တော်တို့က column time ဒါချပြီးသွားပြီ column time ချပြီးလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဥပမာဟောပေါ့နော်ဟောဆွဲတော့မယ်ဟောဆွဲတော့ဆိုရင်ဟို double click ပြလိုက်တယ်ပြန်ဟောကိုလေကျွန်တော်တို့က level 1ကနေပြီးတော့ဒီမှာ total က level 2ကိုရွေးထားပါတယ်ပြီးရင်ကျွန်တော်တို့ကဒီမှာဆိုတော့ကျွန်တော်တို့ကိုရွေးချယ်တယ်ပေါ့နော်ကိုရွေးချယ်တဲ့ဟောနာဟိုမျိုးစားပေါ့ဒီမှာဆိုရင်ကျွန်တော်တို့က free level plaster ပေါ့နော် free level plaster ကိုကျွန်တော်ရွေးလိုက်မယ်အဲ့ဒါကိုကျွန်တော်တို့ကသူလေးလက်မအကွဲပေါ့နော်လေးလက်မအကွဲပုံယူနေကျွန်တော်တွားလိုက်ပါမယ်အပီတူလေးတိုင်းမှာပဲကျွန်တော်တို့ကဒီမှာ color တွေကိုသူသတ်မှတ်လို့ရပါတယ်အမှမသတ်မှတ်ချင်ဆိုလည်းကျွန်တော်ဒီကောင်ပိတ်လိုက်လို့ရှိရင်ရပါတယ်ဒီမှာ color ရွေးပြီးလို့ရပါတယ်အမှမသတ်မှတ်ချင်ဘူးအဲ့ဆိုရင်ကျွန်တော်တို့မရွေးတော့ဘူးเนาะပြီးတော့အဲ့ဆိုရင်ကျွန်တော်ဒီမှာဟောမှာသူကကျွန်တော်တို့လည်းဟောဆွဲလိုက်လို့ရှိရင်ဒီအပြင်ပေါ့နော်ဒီ outside face ကနေသွားမှာလားဒါမှမဟုတ်သူဒီမှာ center ကနေသွားမှာလား inside face အတိုင်းသွားမှာကျွန်တော်တို့ center ကိုထားလိုက်ပါပြီ center ထားလိုက်မှဆိုရင်ကျွန်တော်ဒီမှာဒါကိုချိုင်းတဲ့နေရာလေး click ပေးလိုက်အောင်ပါပဲဟုတ်ဒါမှမဟုတ်ကျွန်တော်ဒီမှာတောက်လျှောက်ဆွဲသွားလည်းရပါတယ်အခုတောက်လျှောက်ဆွဲပြီးတော့ဒီမှာ click ချက်ပြီးတော့ဒီဘက်ဆိုလည်းကျွန်တော်တို့ကဒီမှာတောက်လျှောက်ဆွဲသွားလို့ရပါတယ်ဒီမှာ click ချက်ချဒီမှာ click ချက်ချဟုတ်ပြီဒီကနေပြီးတော့ကျွန်တော်ဒီမှာ click မပြီးတော့မနဲ့ဒီရောက်မှာ click ချလည်းရပါတယ်အဲဒါဆိုရင်ဒီကနေပြီးတော့ကျွန်တော်ဒီချက်ပြလိုက်ပါအဲဆိုရင်ကျွန်တော်တို့ 3D view တစ်ချက်သွားကြည့်ကြအောင်ဒါဆိုရင်ကျွန်တော်တို့ column time နဲ့ဒါကိုဆင်ပြီးတော့ပါပြီအဲ့တော့မှကျွန်တော်တို့အောက်ကခုံလုံးလေးတက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုပြန်တော့လဲကျွန်တော်တို့ကဒီမှာ level 1ဒါကိုရေးထားတဲ့ level ကိုလည်းကိုတိဖို့လိုပါတယ်ကျွန်တော်တို့က level 1နေဆွဲမယ်ဆိုလို့ရှိရင်ဥပမာကျွန်တော်တို့ဒီမှာခုံလုံးလေးနဲ့ဆွဲမယ်ကျွန်တော်တို့ slab ပေါ့နော် slab ကိုရေးလိုက်မယ်အဲဆိုရင်ကျွန်တော်တို့ကဒီခုံလုံးရဲ့အမြင်ကဘယ်လောက်ရှိမလဲခုံလုံးရဲ့အမြင်ကကျွန်တော်တို့ကဘယ်လောက်ရှိမလဲဆိုရင်ကျွန်တော်တို့တပီခွဲသတ်မှတ်ထားတာဖြစ်ပါတယ်တပီခွဲအဲဆိုရင်ကျွန်တော်တို့ကကိုရွေးထားတာကျွန်တော်တို့က level 1ဖြစ်တယ် level 1မှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ minus 1 တပီခွဲပေါ့နော် minus level 1နေကျွန်တော်တို့ကဘယ်လိုသွားမလဲဆိုအောက်ကိုပြန်ဆင်းပါဘူးဥပမာ ground floor ဆိုရင်တော့ကျွန်တော်တို့ကဒီ minus 1.5 minus တပီခွဲထည့်ကြမလို့ဘူးပေါ့နော်ဒီမှာဆိုလည်းကျွန်တော်တို့ကြိုက်တဲ့ဒီ slide နဲ့ပတ်သက်တဲ့ material တွေရေးလို့ရတယ် color တွေရေးလို့ရတယ်ဒါတော့ကျွန်တော်တို့နမူနာလုပ်ပြတာဖြစ်တဲ့အတွက်အဲ့ဒါကြီးမထည့်တော့ပါဘူးကြာနေမှာဆိုလို့ကျွန်တော်ဟုတ်ပြီအဲ့ဆိုရင် slab အနေနဲ့ကျွန်တော်တို့ဒီမှာ slab မှတ်ပြီးတော့ပါလိုက်ပါပြီဒီတစ်ချက်ထောက်ပြီးတော့ကျွန်တော်တို့ကျွန်တော်တို့ဆွဲထားတဲ့ဥစ္စာလေးကိုကြည့်အောင်ဆိုရဆိုရင်ကျွန်တော်တို့ကဆွမ်းနာကျွန်တော် minus တပီခွဲပေါ့နော်minus 1.5 ထည့်လိုက်တော့ကျွန်တော်အောက်ကိုရောက်သွားတယ်အဲ့လိုမှမြောက်ချင်အဲ့ဆိုရင်ကျွန်တော်တို့ကဘာလို့ပြင်မလဲဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ဆွဲထားတဲ့ slab လေးကိုတစ်ချက်မှတ်လိုက်ပါသူကတော့နှစ်ခုဟောဖြစ်နေတယ်ကျွန်တော်တို့နှစ်ခုလုံးကို select ချင်တယ်ဆိုရင်ကျွန်တော်တို့ကshift ကို feed ပြီးတော့ shift key လေးကို feed ပြီးတော့ကျွန်တော်တို့ select မှတ်လို့ရပါတယ်အဲ့ရနေမှာကျွန်တော်ဘယ်ကနေပြင်မလဲဆိုဒီကနေပြန်ပြင်ပါမယ်ဒီကနေပြင်ကျွန်တော်တို့ကဒီမှာ minus ကို0ထားလိုက်ရပါပြီဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါကျွန်တော်တို့လိုချင်တဲ့ပုံစံလေးထွက်လာပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ column time နဲ့ column ရဲ့ hole ရဲ့ကျွန်တော်တို့ဒီ slab ရဲ့အဲ့ဒါတွေဆွဲတာကိုအားလုံးအဆင်ပြေမယ်လို့ထင်ပါတယ်နောက်နေ့မှာတော့ကျွန်တော်ဒီ draw တို့ hole တို့နဲ့ပတ် draw တို့ window တို့နဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်လက်တင်ပြပြီးတော့မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ